ว่าอย่าจะหน้าบ่อนติฐิก็เกลล่ะไล่ติจะหน้าได้บ่ฮู้ติฐิเกลล่ะไอ้นี่ติฐิก็ตัตตะติฐิสุดแล้วอุตส่าห์เสร็จแล้วมันไม่เป็ดขันธ์นาโกเนี่ยอัตตะก็ไม่ได้ตะโรอ่ะตีตัวเลยโหว่าที่อัตตะนี่อ่ะขันธ์นาไอ้อเป็ดเนี่ยผิดเปลี่ยนนะเว้ยที่อัตตะนี่เสร็จแล้วมันไม่เป็ดโอ้ปุญญีတို့ကဘာပေါင်းများစွာလာခဲ့ဒီအတ္တကလေးကတော့တဘဝပြီးတဘဝတဘဝပြီးတဘဝခန္ဓာအိမ်မှာပြောင်းတာအတ္တမပြောင်းဘူးသူဆွဲလမ်းချက်ကလေးကလည်းတော်တော်နဲ့လာဘဝတဏှာတမတာဒိဋ္ဌိနဲ့တကွဖြစ်တဲ့တဏှာလိုက်ကောင်းအဲ့ဒီဆွဲလမ်းချက်တဏှာဆွဲလမ်းချက်တဏှာကအဲ့ဒီဒိဋ္ဌိကလေးကိုတာယာပြီးတော့ပူဆွဲဒါကြောင့်ဟိုမိစ္ဆာဒိဋ္ဌိအယုံရှိတဲ့သူတွေကသူတို့ကလည်းသူတို့ဟုတ်လာပြီဆိုပြီးတော့အဲ့ဒါခွကြွရွာနေနေတာသူကဟုတ်တယ်အမှားယူနေပြီမဲ့လို့သူကဟုတ်တယ်ဆိုပြီးတော့ဘုသူလူထင်ရမှာတော့ဆိုပြီးသူကမာနတွေပါတွေပါဖြစ်ဘုဒ္ဓဝတ္တနာဥစ္စေတာဒိဋ္ဌိနဲ့တကွဖြစ်သောတနာလိုက်တော့ဥစ္စေတာဆိုတာသင်ပြီးတာပဲသင်ပြီးတာတော့ဘာမှမဖြစ်ဘူးဒီဘဝလည်းသူကဖြစ်ခြင်းလို့ဖြစ်လာတော့ဘာမှလည်းသိပြီးတော့မဖြစ်ဘူးဥစ္စေတာဒိဋ္ဌိကဝိညာဉ်မှာတော့အတ္တဆိုတဲ့အကောင်လေးတော့ရှိပါရဲ့ရှိပြီမဲ့လို့အဲ့ဒီအတ္တအကောင်လေးကပြီးပြီးတာပဲဒီဒိဋ္ဌိကလည်းကြောက်စရာကောင်းလိုက်ဒီဥစ္စေတာဒိဋ္ဌိသမားကလည်းတဏှာနဲ့တွဲနေတာဖြစ်တော့ဟူသူဟာဟုတ်တာသူဟာအမေသူတို့ကလည်းအမှန်နဲ့ပဲလို့နာလိုက်ကောင်ဒီကတဏှာပေါ်ဒိဋ္ဌိကကဲလာလိုက်ရှိတယ်တဏှာနဲ့မဟုတ်ဘူးဒိဋ္ဌိကဲလာအဲ့ဒီဒိဋ္ဌိကသတ္တတဒိဋ္ဌိဆိုတဲ့ဥစ္စာဘယ်တော့မှမပြတ်ဘူးခန္ဓာကိုယ်နဲ့အတ္တကောင်းကလေးတဘောကသိသွားလေဟိုဘဝဒီအတ္တကလေးကခန္ဓာအိမ်အစ်စ်နဲ့ဖြစ်ပြန်တာပဲဒီအတ္တလေးဘယ်တော့မှမပြတ်ဘူးဟောဘုန်းကြီးတို့ကဘာပေါင်းများစွာလာခဲ့ဒီအတ္တကလေးကတော့တဘောပြီးတဘောတဘောပြီးတဘောခန္ဓာအိမ်မှာပြောင်းတာအတ္တမပြောင်းသူဆွဲလမ်းချက်ကလေးကလည်းတော်နဲ့လာဘဝတဏှာတမတာဒိဋ္ဌိနဲ့တကွဖြစ်တဲ့တဏှာလိုက်ကောင်းအဲ့ဒီဆွဲလမ်းချက်တဏှာဆွဲလမ်းချက်တဏှာကအဲ့ဒီဒိဋ္ဌိကလေးကိုတာယာပြီးတော့ပူဆွဲဒါကြောင့်ဟိုမိစ္ဆာဒိဋ္ဌိအယူရှိတဲ့သူတွေကသူတို့ကလည်းသူတို့ဟုတ်လာပြီဆိုပြီးတော့အဲ့ဒါခက်ကြွကြွနေနေတာသူဟာဟုတ်တယ်အမှားယူနေပြီမဲ့လို့သူကဟုတ်တယ်ဆိုပြီးတော့ဘုသူလူထင်ရမှာတော့ဆိုပြီးသူတို့ကမာနတွေပါတွေပါဖြစ်ဝိဘဝတဏံဥစ္စေတာဒိဋ္ဌိနဲ့တကွဖြစ်သောတဏလည်းကောင်းဥစ္စေတာဆိုတာသိပြီးတာသိပြီးတာတော့ဘာမှမဖြစ်ဘူးဒီဘဝလည်းသူကဖြစ်ခြင်းလို့ဖြစ်လာတော့ဘာမှလည်းသိပြီးတော့မဖြစ်ဘူးဥစ္စေတာဒိဋ္ဌိကဝိနည်းမှာတော့အတ္တဆိုတဲ့အကောင်လေးတော့ရှိပါရဲ့ရှိပြီမဲ့လို့အဲ့ဒီအတ္တအကောင်လေးကသိပြီးတာပဲလေဒီဒိဋ္ဌိကလည်းကြောက်စရာကောင်းလိုက်ဒီဥစ္စေတာဒိဋ္ဌိသမားကလည်းတဏှာနဲ့တွဲနေတာဖြစ်တော့ဟူသူဟာဟုတ်တာသူဟာအမေသူတို့ကသူအမှန်နဲ့ပဲလို့ဟုတ်လိုက်တာဆက်နေပြီးပါကြည့်ရမှာတော့ဒီဘာမှမဖြစ်ဘူးဒီလိုမသိခင်လို့ရှင်းတာလို့ဘောချမ်းသာတာလို့ဘောအမေဟူအမေဒီပါရင်စဉ်းစားနေတယ်ဖြစ်ခြင်းလို့ဖြစ်လာတယ်အဖေဒီပါရီစဉ်းစားနေပါနဲ့ဖြစ်ကျင်လို့ဖြစ်လာတာသူကမိငိုတကယ်အင်မတန်ယူရနေတာဟိုယူရတာကသူယူရခြင်းလို့ယူရတာပါသူတက်ဘာမှမဆိုင်ဘူးသေးလည်းပြီးတာပဲအမင်းဒီဘဝချမ်းသာမယ်ဆိုလို့ရှိရင်ကိုကိုအခွင့်အရေးသာပြည့်စုံလို့ရှိရင်အမေတို့ဘာတော့ဘာမှအရင်ပြီဒီဥစ္စေရာဒိဋ္ဌိကလည်းကြောက်စရာကောင်းလိုက်တာမှလုံးလို့အဲ့ဒီဒိဋ္ဌိယူပြီးတော့အဲ့ဒီဒိဋ္ဌိနဲ့နှစ်သက်နေတဲ့တဏှာကပါနေတာဖြစ်တော့သူကအင်မတန်ကောင်းတယ်တို့ဟာအမတန်မှန်တယ်ခုကောင်းနေရသူလိုနေတာတို့ကတမတိတ်ဟုတ်တာပဲအဲဒီဒိဋ္ဌိလဲယူသေးရဲ့တဏှာကလည်းပါရနေပြီးတော့အထင်လဲကြီးနေသေးရဲ့မာနလဲဖြစ်နေသေးရဲ့တို့တော့ကြောက်စရာကောင်းတဲ့သဘာဝတည်းဒေတိတံကာမတဏှာဘဝတဏှာဝိဘဝတဏှာဟောဒီတဏှာတွေကဟိုဒုက္ခဖြစ်တာပြန်ဆက်ကြစို့ပြန်ဆက်ကြစို့ဒီတဏှာဟိုဒုက္ခဖြစ်တယ်ဆိုတဲ့ဥစ္စာကိုတစ်ခုစီတစ်ခုစီပြန်တွဲကြစို့ရဲ့ဣဒံခောဗနဘိကဝေဒုက္ခသမုဒယောအရိယသစ္စံဒီနဲ့စပ်ပြီးတော့ကိုလူတွေနားမလည်နိုင်တဲ့စကားတရားကြီးသမုဒယောဆိုတဲ့စကားဟာကပန်းနဲ့ဒီပြင်အကြောင်းတွေနဲ့ပေါင်းမိမှဥဒယဒုက္ခကိုဖြစ်စေတာ
ตนาทุกข์ดิลุหมอกตนาဒီရင်အကြောင်းကလေးတွေကပေါင်းလာတော့ဒုက္ခတဏှာကြီးဘွားကနေတဏှာတစ်ခုဒုက္ခတစ်ခုတဏှာတစ်ခုဒုက္ခတစ်ခုဘယ်လိုမဟုတ်ဘူးတဏှာကအရင်ကအဲ့ဒီတဏှာအရင်ကံပြီးတော့ဟိုလှုပ်ဒီလှုပ်လှုပ်တဲ့အခါကျတော့ဟိုဟာဒီဟာတွေကပေါင်းပြီးတော့ပေါင်းပြီးတော့တဏှာကဟိုမျိုးစေလို့တဏှာအရင်ခံပြီးတော့ဖြစ်တာမဟုတ်လို့တဏှာပေါင်းတတ္တိခါဟိုလှုပ်ဒီလှုပ်တွေကပါရသေးတယ်အဲ့ဒီပါရာတွေနဲ့ပေါင်းပြီးတော့မှဒီတဏှာကဒုက္ခကိုဖြစ်စေအနည်းဆုံးဘုန်းကြီးတနေ့ကပြောခဲ့တဲ့အဝိဇ္ဇာပါရတယ်အဝိဇ္ဇာဟာဒုက္ခရဲ့ဖြစ်ကြောင်းလို့ဆိုပါလားလို့ဆိုတော့မဟုတ်ဘူးအဝိဇ္ဇာကတဏှာကိုအကူအညီပေးနေတာအရင်းကတဏှာအဝိဇ္ဇာကမသိအောင်လုပ်ပေးတာပဲရှိတယ်ဒီဟိုဟာဒီဟာနှစ်သက်ထားတယ်ဟိုဟာဒီဟာထူထောင်တာတွေကတဏှာအဝိဇ္ဇာကမသိအောင်လုပ်ပေးတာပဲရှိတယ်ကုသိုလ်ကံတွေနောက်ဘဝကြလို့ကြည်ရင်တို့တကယ်ခံစားရအောင်ဆိုပြီးတော့ကုသိုလ်ကံတွေပြုမဟဲ့လို့ဆိုတာကတဏှာကခယ်လဲပေးတာအဝိဇ္ဇာကမသိအောင်သာလုပ်ပေးတာဟိုတဏှာကကိုပစ္စည်းလိုရင်းတော့ခိုးခိုးလူရဲ့ပစ္စည်းလိုရင်းတော့အဲ့ဒီလူတတ်တဏှာကအရင်ခံပြီးတော့ခိုးမှုတွေတတ်မှုတွေဖြစ်တဏှာကအရင်ခံပြီးတော့သူသားအိမ်ရာပြင်းမှမှုတွေဖြစ်အဲ့ဒါလို့ဖြစ်တော့မှဟိုဘက်ဘဝမကောင်းကျိုးတွေပေးတယ်ဒါကြောင့်တဏှာအရင်ခံမှုလို့တဏှာဟာဒုက္ခရဲ့အရင်ကဒုက္ခရဲ့စနစ်ပဲဒုက္ခရဲ့မျိုးစေ့တဲ့ဒါကြောင့်သူကြည်တော့မထင်နဲ့သူအခြေခံပြီးတော့ဟိုအမှုဒီအမှုတွေအဝိဇ္ဇာတို့ဒိဋ္ဌိတို့ပါဏာတိပါတာမှုတို့အာရိဏဒါနာမှုတို့ကာမေတုမိစ္ဆာသာရတို့ပုဒါဝါဒတို့ဒါလို့မကောင်းတဲ့ကံတွေကလည်းပါရသေးတယ်။တဏှာအရင်ခံပြီးတော့ကုသိုလ်ကောင်းမှုတွေကလည်းပါရသေးတယ်။ဒါမှကိုယ့်ဘက်ဘဝဇာတိသွားဖြစ်တာ။ဒါကြောင့်တဏှာဟာသူ့ကြည့်တဲ့တဲ့ဒုက္ခအပေးတယ်ဒါလို့မထင်နဲ့။တဏှာကသစ်ပင်အကြောင်းနဲ့ပေါင်းမိတဲ့အခါမှာဒုက္ခကိုဖြစ်စေတယ်။ဒါတော့ဘုန်းကြီးတို့လူဘဝပြန်စဉ်းစားကြဆို။ဘုန်းကြီးတို့တတွေ့ဒီလူဘဝရဖို့ရင်ဒီကကုသိုလ်ကံတစ်ခုရှိပြီ။ဧကံရှိ။အဲ့ဒီကုသိုလ်ကံရှိတော့ဒီကုသိုလ်ကံရဲ့အခြေခံကဘယ်သူတုံးဆိုတော့တဏှာ။တဏှာကဒီဘဝမျိုးလိုချင်နေသေးတယ်ကို။မလို့ခြင်းဘူးလို့ပြောတဲ့ဥစ္စာမဟုတ်ဘူးမဟုတ်တာ။ဘာဖြစ်လို့တဏှာမှမကုန်ပဲနဲ့ဘယ်နဲ့လုပ်ပြီးတော့မလို့ခြင်းဖြစ်မလဲ။တဏှာမကုန်တော့တဏှာကလိုချင်တာပေါ့။တဏှာကလိုချင်တော့ဒီဘဝကိုရာပြီးတော့လာအောင်ဟာကံပြုတ်တယ်ကုသိုလ်ကံပြုတ်တယ်။တဏှာကလိုချင်လို့ကုသိုလ်ကံပြုတ်။ကုသိုလ်ကံပြုတ်တော့ခွန်ကြီးတို့တတွေ့ဒီဘဝကိုရတယ်။ဓာတိပိပတိတန်နေနေရခြင်းတိဒုက္ခဆင်းရဲပေတိ။အဲ့ဒီဒုက္ခဘသူပြုတ်တော့ဆိုလို့ချင်းတဏှာအရင်ခံပြီးတော့ကံပြုတ်ခဲ့လို့ပြီးတော့တဏှာကြောင့်ဖြစ်တာတဏှာကြောင့်ဖြစ်တာနောက်တဏှာကုန်ခန်းတဲ့ယဟန္တာတွေမဖြစ်တာကိုနိရောဓနဲ့မေက္ခသစ္စာကံကြတော့ပေါ်လာလိမ့်မယ်ဒါကြောင့်ပဋိသင်္ဍီနေရတဲ့ဥစ္စာလူဘဝတောင်းတဲ့ဘဝပဋိသင်္ဍီနေရတာတောင်းမှတဏှာအရင်ခံပြီးတော့ကုသိုလ်ကံပြုတ်ခဲ့လို့ပဋိသင်္ဍီနေရတာမတောင်းတာပါဘူးလူဘဝမတောင်းတာပါဘူးနိဗ္ဗာန်တောင်းတာပြီးတော့ပြုတ်ပါတယ်ဆိုပေမဲ့လို့နိဗ္ဗာန်မှာမရောက်သေးပဲနဲ့ဒီကံကအကျိုးပေးရင်ဘယ်ပေးမလဲတလို့လူဘဝတို့နတ်ဘဝတို့ကျမဘဝတို့ပေးရမှာပေါ့ဒါကြောင့်တဏှာအရင်ခံတဏှာမကုန်သေးသမျှလဲနိဗ္ဗာန်ကိုမတွေ့နိဗ္ဗာန်ကိုအဲလုံးဝအဲနိဗ္ဗာန်ကိုမရောက်နိုင်သေးပါဘူးဟုတ်တယ်သောတာပန်တို့သကရာဂံတို့အနာဂံတို့အကိုက်တံမှာတဏှာယော့သွားတော့နည်းနည်းကလေးဘဝယော့တာပဲရှိတယ်ဒီလုံးလုံးဘဝကုန်မသွားသေးဘူးပြီးတော့ဇာတိဒုက္ခဟာဘယ်ကလာခဲ့တဲ့ဆိုရင်တဏှာကလာခဲ့ဇာတိဒုက္ခဘဲကလာခဲ့တယ်တဏှာကလာခဲ့တယ်တဏှာကြောင့်ဇာတိဒုက္ခဖြစ်ရတယ်တရာဒုက္ခអូរာဘဲကြောင့်អូរရတယ်ဟုတ်တာအရင်ကတဏှာကြောင့်ဇာတိရှိတော့អូរာပေါ့ပဋိသင်္ဍီနေလို့လူဘဝရတော့လူអូរာပေါ့တိရိစ္ဆာန်ဘဝရတော့တိရိစ္ဆာန်អូអូរာပေါ့အဲ့ဒီရခဲ့တဲ့ဘဝကိုကဒီတဏှာကြောင့်ရခဲ့တာဖြစ်တော့ဒီអូរာလဲတဏှာအရင်ကမဲ့ဒါကဝေးတဲ့တဏှာလေအောင်ဘုန်းကြီးကဒီလူလောကတလောကလုံးကိုခုစဉ်းစားနေတယ်ဒီတတဝရရဲ့ဖြစ်ပုံကိုဒီတရားနှစ်ပုံနဲ့စဉ်းစားနေတယ်ဟိုတဏှာနဲ့သမုဒိယသစ္စာနဲ့ဒုက္ခသစ္စာနှစ်ခုကိုဒီတော်စဉ်းစားလိုက်တယ်စဉ်းစားလိုက်တော့အိုရာဟာဟုတ်တယ်တဏှာကြောင့်ဆိုပါတော့တဏှာကဘယ်တဏှာတုံးဆိုတော့ပဋိသင်္ဍီနေအောင်ပြုတ်ခဲ့တဲ့ကံရဲ့အရင်းကတက်တာဒါကအဝေးလေအောင်ဟောဒီဘဝသူတယောက်ကအပြောပါလိုက်စားတယ်တဏှာရဲ့အလိုလိုက်ပြီးတော့အပြောပါလိုက်စားအဲ့ဒါအလုံးစင်စားကြည့်ရအပြောပါလိုက်စားတဲ့ယောက်ျားအပြောပါလိုက်စားတဲ့မိန်းမသူများတဲ့ပို့ပြီးတော့ပို့လွယ်တယ်
တချို့ကပြောတယ်ပြောပြောနေတော့သိခဲ့စိတ်ပြူတော့ကိုလူတယ်လို့ပြောတယ်အဲ့ဒါကရိုးရိုးသားမှန်စိတ်ချမ်းသာအောင်ပြောတဲ့အပြောမျိုးစိတ်ကိုချမ်းသာအောင်နေတဲ့အမည်မျိုးလောက်သာဟုတ်တယ်တဏှာနဲ့လိုက်စားပြီးတော့လောကီအာယုန်ကိုခံစားလူယောက်ျားလောကီအာယုန်ကိုခံစားရိုးရိုးမခံစားတဲ့မလိုက်စားတဲ့သူတဲ့အိုတယ်အိုလွယ်တယ်လောကီအာယုန်တွေလိုက်စားတဲ့ဒီတကမမလိုက်စားတဲ့လူတွေပိုးပြီးတော့အိုလွယ်တယ်။ဒါဘာဖြစ်လို့လဲ။ဟိုဒီဘက်ဘဝတဏှာကသရာကိုဖြစ်စေတာ။ဒါကြောင့်သရာဒုက္ခကိုဒီဘက်ဘဝမှာကပ်ပြီးတော့ဒီဘက်ဘဝတဏှာကလည်းပြုခေါ်သံသရာကပါလာတဲ့ကံရဲ့အရင်းကတဏှာကလည်းပြုတယ်ဒီသရာကို။ဒီအိုလွယ်။ပြီးတော့တစ်ခါတစ်ခုစဉ်းစားရအောင်။ဘုန်းကြီးကဒီလေးဒီဒုက္ခကြီးနုံးတဲ့အကြောင်းနဲ့နှစ်ပါးပဲရှိဒုက္ခကအကျိုးသမှုရိယာကအကြောင်းဒီနှစ်ပါးပဲရှိဟိုမြတ်ကနဲ့ဏိရောဓဟာကဘုန်းကြီးတို့ခန္ဓာကိုယ်ထဲမှာယခုအထိဒီမက္ကသစ္စာမပေါ်ရင်မရှိဘူးမရှိဘူးဏိရောဓဆိုတာကတော့ရှိကိုမရှိတာခန္ဓာကိုယ်ထဲခန္ဓာကိုယ်ထဲမှာရှိနေတာကဒီဒုက္ခနဲ့သမှုရိယာကပဲရှိတယ်အဲ့တော့ဒီသရာကိုထပ်ပြီးတော့စဉ်းစားဒီတယောက်ကအစာအပေါက်မဲ့မောလို့ဒီအပြောပါလိုက်စားတာမဟုတ်ဘူးအစာအပေါက်မဲ့မောလို့တွေးကြရစားအူလွယ်တဲ့သူအစားအသောက်မစင်ញင်တဲ့သူအူလွယ်တယ်။ဘာလို့လဲ။ဒီခန္ဓာကိုယ်ကအာဟာရစရုပ်လဲပါတယ်။အာဟာရကြောင့်ဖြစ်တဲ့ရုပ်လဲပါတယ်။ဒီခန္ဓာကိုယ်ကအစားဆုံးမစင်ញင်လို့တွေ့ကြရစားတဲ့သူအူလွယ်တယ်။အဲဒါဒီခန္ဓာကိုယ်ကအဲစိတ်ကိုချမ်းချမ်းသာသာမနေတတ်တဲ့သူဟိုပြင်းလဲစိတ်ဆင်းရဲဒီပြင်းလဲစိတ်ဆင်းရဲကိုယ်ကိစ္စကြောင့်လည်းစိတ်ဆင်းရဲဒီကိစ္စကြောင့်လည်းစိတ်ဆင်းရဲအဲ့လိုဆင်းရဲတတ်တဲ့လူတွေဟာလေစိတ်ကြောင့်ဖြစ်တဲ့ရုပ်တွေကအူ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 ပြီးတော့လိုက်လို့အိုးလွယ်တယ်အကြောင်းကြီးဟာတဏှာကြောင့်သရဒုက္ခဖြစ်တယ်အဲ့ဒီတဏှာကြောင့်ဆိုတဲ့စကားကိုရင်းရင်းလေးလေးနားထောင်ပါနော်ဒီဘဝမှာတဏှာလိုက်စားပြီးတော့တဏှာလိုက်စားပြီးတော့အပျော်ပါလိုက်စားတဲ့သူတွေလည်းအိုနိုင်တယ်လို့ဘုန်းကြီးပြောခဲ့ပြီနော်တက္ကာဒီအစာတော့ဒီကောင်မသိရင်ပဲနဲ့ဒီတွေ့ကြရတယ်စားတဲ့သူကဘာကြောင့်အိုနိုင်တယ်လဲလို့ဆိုရင်ခန္ဓာကိုယ်ကအာဟာရစရုပ်အစာကြောင့်ဖြစ်တဲ့ရုပ်တွေရှိတယ်အဲ့ဒီအစာကြောင့်ဖြစ်တဲ့ရုပ်တွေကမကောင်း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 လာတော့ပိုးပြီးတော့အိုမြန်းလာတယ်တက္ကာစိတ်ကိုချမ်းချမ်းပါပါမနေတတ်တင့်တော်တယ်လို့နှလုံးမသွင်းတတ်လို့စိတ်မချမ်းမသာတွေအာကြီးနေတဲ့သူမလဲပဲအိုလွယ်တယ်။ဘာကြောင့်အိုလွယ်တယ်လို့ဆိုတော့သူကစိတ်မချမ်းသာဘူးစိတ်မချမ်းသာတော့စိတ်ကြောင့်ဖြစ်တဲ့ရုပ်တွေကလည်းမကောင်းရုပ်တွေကျိုးကျိုးနွားနွားရုပ်တွေဖြစ်။အဲဒါကြောင့်မို့လို့လေရုပ်တွေကသူများတဲ့ပို့ပြီးတော့အိုလွယ်လာကြတယ်။ဒီအလုံးပုဂ္ဂိုလ်တွေစဉ်းစားကြည့်တော့မလားဘသူဟာလေစိတ်ဆင်းရဲလိုက်တာအမေဆယ်နှစ်လောက်အိုသွားတယ်ပြောကြတယ်။ဘသူဟာလေဖေးအတွက်တကယ်တဲ့စိတ်ကိုစိတ်ထိခိုက်သွားတယ်လူကိုတခါတည်းလူအိုကြီးဖြစ်သွားတယ်အဲဒါမိမကိုမိမအိုကြီးဖြစ်သွားတယ်အဲ့ဒါဘာကြောင့်စိတ်ဆင်းရဲတာအခြေခံပြီးတော့ကိုအိုတယ်ဆိုတာစိတ်ကြောင့်ဖြစ်တဲ့ရုပ်တွေကဒီထဲမှာအိုပြီးတော့လိုက်သွားလို့မြန်မြန်အိုလွဲလာတယ်ကံကြောင့်အိုလွဲတယ်စိတ်ကြောင့်အိုလွဲတယ်အစာအာဟာရကြောင့်အိုလွဲတယ်အေးအပူကိုမနေတတ်မထိုင်တတ်တွေကြောင့်ညံမရှိလို့အိုလွဲတယ်ဒါတော့တဏှာအရင်ကံပြီးတော့အိုရဲလို့ဆိုတာကမှန်တယ်။အဲ့ဒီတဏှာဟာဟိုးရှင်းရှင်းဘဝကတဏှာကြီးမစင်မာနဲ့ဒီဘဝမှာပဲနားမလဲလို့ညာမရှိလို့တဏှာအရင်ကံပြီးတော့စားကျင်တာတွေစားတယ်၊သွားကျင်တာတွေသွားတယ်။အေးလဲခံတယ်၊အပူလဲခံတယ်။ဟိုမင်းတို့ဒီတရားတွေကိုနားလဲလို့ရှိလို့ရှိရင်ကလေးလေးတယောက်တဲ့အေးမိမှာဆိုလို့အမေဖေကအဲ့ဒီထဲမှာနေလို့ဆိုတဲ့ကလေးလေးကတဏှာကရှိတော့လေအိုးအေးခံရင်လေအေးခံရင်လေသူကအေးခံရတဲ့အခါအရသာလေးကရှိတယ်ကိုအဲ့ဒီအရသာဟာဘာလို့ကြောင့်ဒီตายရနေတယ်လဲဆိုလို့ချင်းအတွင်းကလေးလေးရဲ့တဏှာကตายရနေတယ်အဲ့ဒီတဏှာကြောင့်အေးခံလိုက်တော့အဲ့ဒီတဏှာကတဏှာအရင်ခံပြီးတော့သူကအေးခံလိုက်ရောအေးခံလိုက်တော့သူကမကျမ်းမမကစားပြီးတော့တစ်ဖြည်းဖြည်းဦးလွယ်မှုရံအကြောင်းပြောလာပြန်ဒါကြောင့်သရဒုက္ခရဲ့အရင်ကဟာတဏှာပဲဆိုတဲ့ဥစ္စာကိုယ်ရှိဘဝကတဏှာကြီးသွားပြီးတော့မစင်းစားနဲ့ဒီဘဝမှာဖြစ်နေတဲ့တဏှာတွေကလည်းအမှန်တန်ကြောက်เสียကောင်းတဲ့သရဒုက္ခကိုပြင်းမယ်ပြီးတော့ဘုန်းကြီးတကူစဉ်းစားမိလေတယ်ဟိုတော်တော်လေးကြီးတဲ့ပုဂ္ဂိုလ်တွေမှာဟိုတဲ့အခါကျတော့
ဒီစရာဒုက္ခဖြစ်တဲ့အကံမှာဟိုတတိညာလေးပြီးတော့တန်ငယ်ပြန်တယ်လို့ဆိုကြဒီတန်ငယ်ပြန်တဲ့နေရာမလဲတဲ့ဘုန်းကြီးစဉ်းစားမိတယ်တချို့ပုဂ္ဂိုလ်တွေကစောဝစားစားနဲ့နေကိုယ်အလိုလိုက်ပြီးတော့ချမ်းချမ်းသာသာဆိုလိုလောကလိုက်နေတယ်ပေါ်ပေါ်စားစားနေတယ်တရားနှလုံးမသွင်းဘူး မစင်းစားဘူးတတိမလေးလားတတိအလေးလားမရှိခဲ့ဘူးဆိုတော့တတိပဋ္ဌာန်းလို့ဘာလို့မလေးလားကမ္မဋ္ဌာန်းတရားလို့ဘာလို့နှလုံးမသွင်းဘူးအဲလိုပုဂ္ဂိုလ်မှာတတိကနေတယ်ဒီနှလုံးမသွင်းတာတွေတတိနေတာတွေဘာကြောင့်လဲဆိုရင်တဏှာရင်းခံလို့ပေါ်ပေါ်ကလေးနေချမ်းသာတယ်လို့နေကိုတဏှာကအဲ့ဒီပေါ်ပေါ်ကလေးနေချမ်းသာတယ်လို့နေနေတဲ့ပုဂ္ဂိုလ်တွေဟာဦးလာတဲ့အခါကျတော့ပိုဒုက္ခဖြစ် ဘာလို့ဘုဒ္ဓခါပြစ်တော့ကိုယ်စိတ်ကိုမထိန်နိုင်လို့ဒုက္ခဖြစ်သူတော်ဘာကကိုယ့်ကိုမလေးမစားလုပ်တဲ့ဥစ္စာဆင်းတော်အောင်နှလုံးမသွင်းတတ်လို့ဒုက္ခဖြစ်ပြီးတော့တတိပဋ္ဌာန်တို့လိုကမ္မထံဘာဝနာတို့လိုစာပေလိုက်စားတဲ့ပုဂ္ဂိုလ်ဖြစ်နေအန်တို့လိုကမ္မထံဘာဝနာတို့လို သာဝေလိုက်စားတဲ့ပုဂ္ဂိုလ်ဖြစ်နေသာပြီးလေးလေးနက်နက်တို့လို့သလုံးမစင်းစားကြတော့တော်တော်လေးကြည့်တဲ့ကံတတိတွေကလစ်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 ပြီးတော့တငယ်ပြန်သလုံးကျင်းရထားတဲ့ပုဂ္ဂိုလ်တွေတငယ်မပြန့်ဘူးလက်တွေ့တွေ့ရတာကဒါဆိုတော့အလုံးသရာဒုက္ခရဲ့အရင်ကဟာလေခုနကသိနောက်ကိုပါပေါ်ပေါ်ဆဆဒါလို့နေလာတဲ့တဏှာလောဘကလည်းအရင်ခံပြီးတော့နေတာပဲလို့သလုံးတွေ့ရတယ် ဒါဒီဒုက္ခနဲ့ဒီတဏှာအရင်ခံပုံနဲ့ကြည့်ကြအောင်ဆိုမကြမ်းမမှာဘူးဟုတ်တယ်ပထမဆုံးကတော့ဒီခန္ဓာကိုယ်ကြောင့်ဇာတိကြောင့်ဇာတိဖြစ်ရတယ်ဇာတိကြောင့်မကြမ်းမမှာခန္ဓာရဲဆိုတာဖြစ်ရတယ်ဥပါဒဏ်နဲ့ခန္ဓာကြောင့်ဒီဇာတိဖြစ်ရတယ်ဒါကအလုံးကြီးရပဲဒီဘဝမှာကိုယ်တဏှာကြောင့်ဇာတိကငြင်းငြင်းဖြစ် ဘုဒ္ဓကပိစာကျင်တာကလေးစားလိုက်နေမကောင်းဘူးစာကျင်တာကလေးဆိုတဲ့စာကျင်တာကတဏှာစားလိုက်တာကအယတာခံတဲ့တဏှာစာကျင်တာကတဏှာစားလိုက်တာကအယတာခံတဲ့တဏှာအဲ့ဒီတဏှာအကြောင်းပြုပြီးတော့ကျမ်းမာရေးမကောင်းဘူးဟောဗျာဒီဒုက္ခဖြစ်ဟောဗျာဒီဒုက္ခလည်းတဏှာအရင်ခံစာကျင်တာစားတဲ့တဏှာအရင် ဝလံမင်းမနေ့ကကြည့်လိုက်ခမင်းမကောင်းဘူးအဲ့ဒီပြည့်လို့မနေ့ကကြည့်တဲ့ပွဲလမ်းကြည့်ခြင်းနာကတဏှာကြည့်နေတော့တာယာရကတဏှာအဲ့ဒီပြစ်တာကိုကတဏှာကြောင့်အဲ့ဒီပြည့်အဲ့ဒီအဲ့ဒီပြစ်တာနဲ့ပဲတော်တော်ကြာတော့ယောဂရာလို့ဟောတဏှာပစ္စယဗျာတိပဲတဏှာအရင်ခံပြီးတော့ဗျာတိဖြစ်တယ်အစာအသောက်တဏှာကြောင့်ဗျာတိဖြစ် ဒီကံဒီတဏှာဟာတဏှာဒီအနာယောဂများတဲ့သူတွေဟာလိုက်ကြည့်လိုက်လို့ရှိရင်ဖြင့်ခုနကတဏှာအလိုလိုက်ပြီးတော့ဥပမာဝဲကြည့်လို့ဥပမာစာကျင်နာစားလို့ဟိုဖျားဘူးနာမည်တက်ပြီးတော့ဟိုကြောက်ဒီကြောက်ကြောက်ပြီးတော့သွားလို့မကြမ်းမမာတွေဖြစ်ကြခုဘာသာကိုကြမ်းမာရေးလိုက်စားပြီးတော့ခန္ဓာကိုယ်ဟာဘာကြောင့်ဖြစ်တာအကံစိတ်ဥလိုအာဟာရကြောင့်ဖြစ်တာ ဘုရားဒီသွားလို့ရှင်ပြအဘူးအေးမမျှတာဘူးအလေးပေါ်ဆုံးရင်နာမဆောင်နိုင်ဘူးအစားအသောက်တင့်တော်လို့မစားနိုင်ဘူးအဲ့ဓာတွေတွေပြီးတော့စဉ်းစားတတ်တဲ့ဉာဏ်ရှိတဲ့ပုဂ္ဂိုလ်မှာခုနကဓာတိဆိုတဲ့ဒုက္ခအင်တန်နဲ့သွားမဖြစ်ဘူးလို့မပြောလို့ဘူးနဲ့ဖြစ်ခြင်းဖြစ်ကြလို့ရှင်သူကနဲ့ခုနကအသိဉာဏ်နဲ့ပြီးတော့တဏှာလောက်လိုက်ပြီးနေတဲ့ပုဂ္ဂိုလ်တွေကတော့ဓာတိဒုက္ခများတယ
ပုံရောမှန်ချောင်းပြီးတော့ဆန်းစစ်ဆိုတာလို့သိသေးပြီးတော့မှန်လို့မှန်လို့မှန်လို့တခါပြည်ရဲ့အပြည့်ရဲ့မချင်းမနဲ့တဲ့အတဲ့ပုဂ္ဂိုလ်တတ္တဝါတရှိဥစ္စာတို့နဲ့နာမယောကအတိရကနေရခြင်းဒီသို့သောရှင်ရဲ့အဲ့ဒီဒုက္ခလက်ခံတာနဂုကဒီခန္ဓာကိုယ်ကြီးရတာတဲ့ကိုတဏှာကြောင့် ဒီခန္ဓာကိုယ်ကြီးရတာတော့မချစ်တဲ့သူတွေဘာတွေနဲ့တွေ့ကုန်ကြရတာဗော
ကျတာမချစ်တာကိုကချစ်တာထောက်ပြီးတော့မချစ်စေရ။အဲ့တော့ချစ်တာကတဏ္ဏအဲ့ဒီတဏ္ဏကြောင့်ကိုချစ်ခြင်းနဲ့သူမဟုတ်ဖဲနဲ့လွတ်ရကြတော့မချစ်စေရ။ဥပမာကိုဝတ်ခြင်းနဲ့အဝတ်ကလေးကဖဲအဝတ်။အဲ့ဒီအဝတ်ကလေးမရတော့ဒိဋ္ဌိအဝတ်ကသူအပိယကိုမနှက်တဲ့အဝတ်ဖြစ်ရော။အဲ့ဒီမနှက်တဲ့အဝတ်ဖြစ်ရတာကချစ်တဲ့အဝတ်ရှိနေလို့မနှက်တဲ့အဝတ်ဖြစ်တယ်။ နှစ်သက်တဲ့အဝတ်ကပါတယ်တဏှာကြောင့်မနှက်သက်တဲ့အင်ကြီးတွေမြေရလို့စိတ်မချမ်းပါဘူးမနှက်သက်တဲ့အင်ကြီးဆိုကြတဲ့ကွာနှက်သက်တဲ့အင်ကြီးရအဲ့ဒီနှက်သက်တဲ့အင်ကတဏှာအဲ့ဒီတဏှာအလိုမပြည့်လို့မို့မနှက်သက်တဲ့ဟာတွေနဲ့နေရတယ်လို့ပြောရတာပဲဒီကတဏှာပဲအပိယောဟိသံသယောကဒုက္ခလည်းတဏှာအရင်ခံတာပဲ ဒီရင်ဟိဝေဘယောကဒုက္ခကြတော့ဘုတဏှာအရင်ခန္ဓာပါးတင်ကြသည်ဖြစ်တယ်ကိုတဏှာကခုဘဝတဏှာမဟုတ်ဘူးခုဘဝတဏှာဖြစ်တယ်ကိုဖြစ်တယ်သူမမြင်ရတော့စိတ်ဆင်းရဲလို့ဒုက္ခဖြစ်ဒါဖြင့်တဏှာကြောင့်ဒုက္ခဖြစ်ဒီပစ္စည်းလေးကိုကသိနှစ်သက်နေတာတဏှာသိနှစ်သက်တဲ့ပစ္စည်းကလေးပျက်စီးသွားတော့စိတ်ထဲမှာမချမ်းမသာဖြစ်ဒုက္ခဖြစ်သက်တဏှာကြောင့်ဒုက္ခဖြစ် အခါတော်ဘာလို့လဲဝိသကာလေးမြတ်စွာဘုရားရဲ့အဆုံးအမဩဝါဒမကြာခဏနာခံရတဲ့ဝိသကာလေးသူကိုယ်တိုင်သောတာပန်ဖြစ်ပြီးသားဝိသကာလေးကဘာတသိကိုပါရမီပြည့်လာတဲ့ကျောင်းအမဝိသကာလေးတခါတော့ငါတို့ရဲ့ဒိဋ္ဌိထုံးစံအတိုင်းဒီရေလေးမသာချပြီးတော့ ကောင်းကြော်ပြီးမြတ်စွာဘုရားကြောင်းလာတယ်ပြတော့မသာချပြီးရေကောင်းကောင်းမှကြော်ပြီးတော့ရေချိုးရတယ်ကိုပြတော့ကောင်းသူကြီးနဲ့မြတ်စွာဘုရားစီနေလေလောက်ရောက်လာတော့ဝိသကာကောင်းသူကြီးနဲ့နေလေကြီးဘဲကလာခဲ့တုံးလို့ဆိုတော့မျက်နှာကမကြည့်မပါနဲ့မြတ်စွာဘုရားမြည်ကလေးအမတန်လိမ့်မာတဲ့မြည်ကလေး အကျေဆုံးကြီးကလေးကနေ့ဆုံးသွားလို့ကြီးကလေးအတုပါပို့ပြီးတော့ပြန်လာခဲ့ရပါတယ်ဘုရားလို့ယောဂီတက်လည်းနဲ့ကြောက်ဆင်းရဲဆုံးလို့ပို့ကြီးရဲ့ကြီးသိခင်အပ်တဲ့ကြီးကလေးတို့တို့ပုဂ္ဂိုလ်တို့နဲ့ဝိပယောကွယ်ခွင့်ခွဲပွားရခြင်းဒီဒုက္ခဝိပါဒတို့လို့ပုဂ္ဂိုလ်တို့မှာတောင်းဒုက္ခဖြစ်ပြီးဒါကြောင့်မြတ်စွာဘုရားက ဒီတာသိပြီးတော့နှမျောတာလားသိပြီးတော့နှမျောပါတယ်ခင်ဗျာဒီမျိုးနောက်တာအစားလို့ရှင်သေးသလားဒီလိုလေးလေးမှမနဲ့တက်တက်လက်လက်ချက်ချက်ချာချာနဲ့ရုပ်ရည်မုံမုံရဲရဲနဲ့ဒီမျိုးလေးမျိုးများရရင်အစားလို့ရှင်ပါတယ်ခင်ဗျာဘယ်လောက်ဆိုရှင်တို့ ဒီမိကလေးမျိုးများသာရလို့ရှင်ဘလောက်ဖြစ်ဖြစ်ရရပါပြီခင်ဗျာလို့ရှင်ပါတယ်ဟုတ်တာပေါ့တဏှာအတွင်းနဲ့လိုက်လိုက်လို့ရှင်တော့ဘလို့ရရပေါ့ဝိပါဒကုသဘာဝအတိုင်းအစင်မှန်နေပြောနေတာဒါတော့အမတန်ပုထုရှင်လောက်ပြင်းတဲ့တဏှာမဟုတ်ဘူးနော်သောတာပန်ဖြစ်ပြီးတဲ့တဏှာကောင်းပြီတာဝတိကြီးကလူဦးရေလောက်လေအဲနားကျင်တဲ့ဘလောက်မှမသိဘူးတူတူအဲ့ဒီ သာဝတိကြီးကလူဦးရေလောက်များတဲ့မြီးအရေအတွက်များရရင်ကိုယူမလားဟိုဒီလိုသာလိမ်ပါပါကြီးခရာတလောက်များရင်များပါပြီဒီလိုမြီးကလေးတွေကယူခြင်းပါတယ်ကိုတောင်းပြီသာဝတိကြီးကတစ်နှစ်တစ်နှစ်အလုံးဘလောက်များထုတ်ပြရလဲနှစ်ဘလောက်ညဘလောက်ထုတ်ပြရတုံးလို့ဆိုတော့ဥဒါကသဘောပေါက်တယ်နှစ်နဲ့အချိန်မယွင်း တုတ်တံအမျိုးမျိုးမှာတာဝတိကြီးကအလောင်းကြီးထုတ်ရရဲ့ညလည်းအချိန်မရွေးအလောင်းကြီးထုတ်ပြရရဲ့ကိုဒါတော့ဝိသကာကအတိဒီတော့မှာတပည့်တော်မြူးမလို့ခြင်းတော့ဘူးဗျာမလို့ခြင်းတော့ဘူးလို့အဲ့ဒါလို့ပြန်ပြီးတော့ကြောက်တယ်ဒီရယာယတကယာသဒုက္ခတာတန်တန်တတကံကိန်းလူနောဒုက္ခဘယံတာပြယံမာသာအဘိရုနော ရသချစ်ခင်ပြည့်တဲ့ဆရာကြီးများလျင်ပျော်လေးကြီးဟုအရှင်ကြီးရေ
شمي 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 ยัตตกาติณีตุงเลกนังเยกาสิตุยเสบวาอจินญะหลอกญาญาละกุนีตันตาสิชินสยาติญะโนสยาริปอลิเลฉัมมาเลยิวอจินอิเดตุปุคคุหิโสกาดาสิเยโหอจองตังปองติหิตัตตกาสิณีตุงเลกนังเยกาสิตุยเสบวาทุญะหลอกเปญญาญาละเลกุนี โนทุกข์ก็เจ้าอยู่นี้ญาติโตตรีติทุกข์บายันตาโนเตยาโกไล่ซ้ายอยู่นี้ญาติโตตรีติทุกข์บายันตาทุกข์เหมี่ยวอเมียยอมมาตวาโหถอดถูโตเจ้าอาผู้ญาบาลงเลยเสียมาซาทุกข์ที่จ้องผิดเดที่เขียนผิดเดเสียปกโกตัตตวะที่ศีอุตสาป้องมาก็ เกณฑ์อาบิรุโนมาเจ้าနိုင်เลยเยยีเยยีอเมปုံนี้จาบีเวนี้จาลีกุนตะนีสาธุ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 ส
ဒုက္ခဖြစ်ဖြစ်ဒီတဏှာပဲ။နောက်အိမ်နောင်နေပါရဲ့မရလို့လူကျင်နာမရလို့စိတ်ဒုက္ခရောက်ကြတယ်။နောက်ဆုံးကိုယ်ကိုယ်ကိုအသက်ပါစီရင်ပြီးတကယ်လားဒုက္ခခံသွားကြ။ဒါလည်းဒီတဏှာပဲ။အလိုရှိတာမရဘူးဆိုတဲ့ဥစ္စာတွေဒီတဏှာပဲ။ ဒီတော့လောကကြီးတစ်ခုလုံးကိုကြောက်ပြီးတော့ဖြစ်ပြီ။အော်ဒုက္ခမှန်မများဟာ။ဟုတ်ရှင်းကြည့်ဘဝကအရင်ကတဏှာကြောင့်လည်းဖြစ်တယ်။ဒီဘဝမှာတဏှာကြောင့်လည်းဖြစ်တယ်။ဒါရာနာရာလည်းအတ္တမတော်လို့ဘာလို့ဆိုတဲ့ဥစ္စာတွေကတဏှာကြောင့်ပဲ။အတွားမတော်လို့ဒုက္ခတွေဖြစ်တယ်ဆိုတာလည်းသွားကျင်တာကတဏှာကြောင့်ပဲ။ဒီတော့သွားကျင်တာကတဏှာကြောင့်ဖြစ်နေတော့ကဘုန်းကြီးတို့ဘာဒုက္ခတွေ့ပ
ောက်တဲ့ဒုက္ခအကူသမျှဟာတဏှာကြောင့်ရောက်ရတာကြီးပဲပြီးတော့တဏှာညော့လေဒုက္ခညော့လေတဏှာနဲ့လေဒုက္ခနဲ့လေတဏှာမရှိရင်ဒုက္ခမရှိတဏှာများရင်ဒုက္ခများမယ်လို့အဲ့လိုစိတ်ထဲကအချုပ်သဘောကျပြီးတော့ဘုရားရှင်တရားတော်ကိုပြန်စဉ်းစားရမယ်ဣဒံသောဘနာသေကဝေဒုက္ခတမှုတယောအရိယသစ္စံယာယံတဏ္ဏပောနောဘဝိကာနန္တိရာဂသဟာဂတာတတရာဘိနန္တိယာယံတဏ္ဏအကျင့်တဏ္ဏိပောနောဘဝိကာဓာတိဒုက္ခကစရိစင်နိုင်တဲ့တပံဘဝသေကိုလီဖြစ်စေနိုင်ပါ၏နန္တိရာဂသဟာဂတာတဘဝတဘဝရောက်ပြန်လျင်အကြီးငယ်နှစ်သက်တတ်တဲ့နန္ဒီဆိုတဲ့သဘောအကြီးအကျယ်တမ်းမဲ့တတ်တဲ့ရာဂဆိုတဲ့သဘောနှင်းသည်တကွဖြစ်ပါ၏တတရာဘိနန္ဒီနီထိုရောက်ရာရောက်ရာဘဝ၌နှစ်သက်သုံးမဲ့၍နေလေရှိပါ၏မကောင်းတဲ့ဘဝကလေးတောင်နှစ်သက်နေပြီတဲ့အာငါပြီးခြင်းပါသည်လို့ဆိုတဲ့ဥစ္စာတကယ်စင်းစစ်မစင်းစားတဲ့အခါသာဖြစ်တာစင်းစားလိုက်ရင်ကိုယ်ဘဝလေးကိုနှမျောပြီးတော့နေတာပဲတတရာဘိနန္ဒီနီတို့ရောက်ရာဘဝ၌လွန်လွန်မင်းမင်းနှစ်သက်ရှင်မီရှိပါပြီသေယတိတံတို့တဏဟူသည်အဘယ်တရားပင်ဤကာမတဏလောကီအာယုံကာမဂုံဆိုတဲ့အစအပေါင်းနှင့်တကားလောကီအာယုံကာမဂုံဆိုတဲ့အရာဝတ္ထုတွေကိုနှစ်သက်တတ်သောကာမတဏှာ၎င်းလူပယုံသတ်လာကလေးသတ္တယုံကောင်းကောင်းကလေးဘလို့နှစ်သက်တတ်တာတွေကတဏှာကြီးပေါ့ပြီးတော့ယခုပြောနေတဲ့ဥစ္စာဟာလူတစ်ယောက်အတွက်တဏှာများလေဒုက္ခများလေတဏှာများလေအိုလွယ်လေတဏှာများလေယောဂာရလွယ်လေတဏှာများလေပြည့်တဲ့အခါဒုက္ခများလေဒါလူတစ်ယောက်အတွက်တိမ်တိမ်တော့စဉ်းစားကြအောင်
أين أين أدرك يومي غالي أدوم أسوأ مكويرا هنغا مبايا مساة نايم أين أول قوم أساة قوم أول قوم لي وشين لي إن كان نانا لو شين لي كوية جسين آني ملاي تين لو سولو سيين سين تنارو تنارو جي بابا جسين آني لائلو لو بيانة تنارو جسين آن مشيبين لو بيانو لي بابيرو شوار تنارو أني تنارو لي أساة مشو نايم أول مشو نايم ويلان ببين مشو نايم ที่เราดีเองหาบ้านเนี่ยเจ็ดล้านเราสุดยอดตัวเราจีล้านเลยตัวเจ้าล้านเลยแบบตัวมีเงินมั่งยังมาเด็ดด้วยตอนนี้ตัวมีเรื่องว่าเจ้าอินทร์สาดินทร์มาว่าอย่ามาสายาลูกตัวมีก็เลยเบียดสีราดด้วยยาตาก็เลยไม่เนราดด้วยยาตาก็เลยก็เลยแบบอ่ะบ้านเนี่ยเดี๋ยวไปก็มาเก่าโอ้เองเลยดีเองเลยสาดีเองนี่ยังมาตายาหรอตาก็เลยก็เลยเองมันเองหู ที่เราหอยเองจะเองลงทะเลเอาไว้ราเดมากาวจะน่าเอียงกันบิดอ่ะสามสิ่งลูกเอาโอมาสิ่งลูกอาสามตัวจังลูกเอาโอมาตัวจังลูกเวลาเราเป็นด้วยด้วยยาอะไรลูกด้วยยาซาลูกเต้าลูกเอ้ยเดี๋ยวเราเอากุญแจเดียวกระดูกมาใส่ไปเนี่ยจะน่าเอาลายบิดอ่ะนี่ไรด้านเนี่ยหอยเองอ่ะเชื่อเลยสิ ข้อที่เองอ่ะตาตมีดอาจารย์สาริกาเจ็ดเดียตาตมีดเชียร์ยาดูอาทิตย์เดียวเนาะที่เราคนนี้อ่ะท้าบิดอ่ะเชิญซาร์เนี่ยยามานั่งงานดีเชียร์บุ๋มมาเก้ามือเนาะลูกคนนี้อ่ะเดี๋ยวสุดสัปดาห์บิดอ่ะลูกเดี๋ยวเรียนเรื่องสี่เดือนเก้าเป็นดินนั่นเวทเดือนแต่ท่านนั่งงานก็ เสียเด็กกูไม่เหมือนมันเองงั้นก็ไม่เสียได้กูเจ็บเด็กจอดีว่าเรื่องสิเด็กเอ็งเป็นลมยามานั่งงานบาดีลูกเสียเลยบาดีลูกดูข้าวเยอะเลยเสียดาบดูข้าวเลยลูกเสียเด็กลูกสวยคนนั้นก็อาบีเอ๋ย